Hello CRP BB Family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Vision Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့အောက်တိုဘာလ16ရက်နေ့ရဲ့ဝနခင်းသတင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကပါနော် KIA ကပေါင်မှာရှိတဲ့စကုံတင်ရင်အုပ်ချုပ်တဲ့ BGF 133နဲ့တင်ရင်ကိုတိုက်ခိုက်တင်ပိုက်လိုက်နိုင်ပြီဆိုတဲ့သတင်းတခိုင်ကိုပို့ခံရတဲ့ AR တိုင်းမအူပင်အခြေဆိုင်အမှတ်29တရင်ကစစ်ကောင်စီတပ်ရဲ့အရာရှိအဆင့်တွေပါဝင်အယောက်30ကျော်ဟာစစ်ကောင်စီတပ်ရဲ့အဆက်အသွယ်ပြတ်တောက်သွားတယ်ဆိုတဲ့သတင်းနောက်တဲ့သတင်းကတော့စစ်ခွေးတွေအတွက်အလူခံနေတဲ့ဒီဘောဟိန်းနဲ့ဘောဟိန်းကိုပေါ့နော်တော်လိုင်းအဖွဲ့တွေအတွက်ပြည်သူတွေလှူထားတဲ့ဒီရိတ်ခါတွေနဲ့ပြန်ပြပြီးပေါ့နော်ဖဲ့ထားတဲ့ကိုစီရဲ့ဗီဒီယိုကြည့်အောင်ဖြစ်ပါနော်နောက်ပြီးရင်ကျွန်တော်တို့အယိုးကိုက်ဘောမာတွေကိုထည့်ဖြုတ်ထားတဲ့ကိုကျော်ရဲ့ဗီဒီယိုကြည့်မယ်နောက်ဆုံးမှာတော့ကျွန်တော်တို့တကောင်စီကိစ္စနဲ့ပတ်သက်ပြီးပြောထားတဲ့ရဲဘော်ရှန်လေးဗီဒီယိုကြည့်အောင်ဖြစ်ပါနော်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးလူကြီးတူရှင်သတင်းလေးပုံနဲ့ကျွန်တော်စလိုက်မယ်နော်ပန်ဝါ BGF တရင် KIA တင်ပိုက်မှုလက်နက်မျိုးစုံအလက်တရာကျော်ရဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ပန်ဝါမှာရှိတဲ့ BGF တရင်ကို KIA တပ်ဖွဲ့ကတင်ပိုက်ရရှိထားလိုက်နိုင်ပြီဖြစ်ပါတယ်နော်လက်နက်ပေါင်းလည်းအလက်တရာကျော်ရထားတယ်လို့ပြောပါတယ်အဲ့ဒါတင်းတဲ့ဘုတ်ကတော့မုံရနမခတ်တို့စစ်ကောင်စီဒုခေါင်းဆောင်စိုးဝင်းရောက်နေချိန်မှာတဲ့ကာမီကာစီအသေးခံဒရုန်းများဖြင့်တိုက်ခိုက်လိုက်တယ်ဆိုတဲ့သတင်းမျိုးဖြစ်ပါရဲ့နော်အဲ့တော့အားလုံးသိတဲ့အတိုင်းစိုးဝင်းသွားရဒရုန်းလိုက်လို့ရဆိုတဲ့အခြေအနေဖြစ်နေပါရဲ့နော်စိုးဝင်းကတော့ဒရုန်းနဲ့ပဲပတ်ပြေးနေရတဲ့အခြေအနေမှာရှိပါတယ်တဲ့ဟုတ်ကဲ့နောက်တဲ့တင်းတဲ့ဘုတ်ကတော့မုံရမှာရွှေဆိုင်တပြားတိုက်သူတွေကို PDF ကဖော်ထုတ်ဖမ်းဆီးတဲ့စစ်အုပ်စုကမဖမ်းလို့ဖော်ထုတ်ဖမ်းဆီးတာဖြစ်ပြီးတပြားတွေအကုန်မမိသေးပဲစပ်ဖတ်မှုကြံနေသေးတယ်လို့ပြောပါတယ်ဗောနော်အဲ့တော့အားလုံးလည်းသိပါတယ်နော်တပြားမှုတစ်ခုဆိုရင်အိမ်မှာရှိတဲ့ဗောနော်ရွှေဆိုင်မှာရှိတဲ့လူတွေကိုတငုံတို့ထိုင်ခိုင်းပြီးတော့အေးအေးဆေးဆေးလေးတို့တပြားတိုက်သွားတဲ့အဖွဲ့ကိုမမိအောင်မယ်ထင်ပါတယ်နော်အဲ့ဒီအဖွဲ့ကိုအခုချိန်မှာပြန်လဲဖမ်းမိသွားတဲ့အခြေအနေဖြစ်ပါတယ်နော်နောက်ထပ်တင်ဒီဘုတ်ကတော့တီဘောမျိုးတိတ်တိုက်ပွဲများနဲ့ဖမ်းဆီးရမိတော့ရဲမေ80ခန်းကို TLL ကပြန်လွတ်ဆိုတဲ့သတင်းမျိုးဖြစ်ပါတယ်နော်အဲ့တော့ TLL ကတော့တကယ်လူသားချင်းစာနာပြီးတော့เนาะတော်တော်လေးကိုပြန်ပြီးလွတ်ပေးနေတဲ့အနေအထားဖြစ်ပါတယ်နော်မနေ့ကဆိုရင်လည်းစစ်ကောင်စီမိသားစုဝင်နေတဲ့ကလေးငယ်အမျိုးသမီးတွေ190နဲ့တယောက်ကိုလွတ်ထားပြီပေါ့နော်အခုဆိုရင်တော့ဒီမှာတော့ရဲမေတွေလို့ပြောတယ်နော်ကဲကျွန်တော်တို့အခုနတင်ဆက်ခဲ့တယ်ဗောနော် KIA ကပန်ဝါ BGF 133ကိုတင်ပိုက်လိုက်နိုင်တဲ့ဗီဒီယိုဖိုင်လို့ကျွန်တော်ကြည့်ကြည့်အောင်နော်ကချင်ပြည်နယ်ချီပွေမြို့နယ်မြန်မာတရုတ်နယ်ဆက်ပန်ဝါမြို့လုံချုံရေးအတွက်အဓိကရေးပါတဲ့စစ်တပ်လောက်ခံနေကြဆောင်တပ်ဖွဲ့133နဲ့တရင်ဌာနချုပ်ကို KIA ကအော်တိုဘားလ19ရက်နေ့မှာအပိတ်တိုက်ပိုက်ခဲ့ပါတယ် KIA က BGF 133နဲ့တရင်ဌာနချုပ်ပင်မစခန်းနဲ့ကာကင်းစခန်းစုစုပေါင်းစခန်း၄ခုကိုတိုက်ခိုက်တိုက်ပိုက်နိုင်ခဲ့ပြီးလက်နက်မျိုးစုံအလက်100ကျော်ရရှိခဲ့ပါတယ်စစ်တပ်လောက်ခံတပ်ဖွဲ့ဝင်တွေတိုက်ဆုံခဲ့တယ်လို့စစ်တုံးမှချုပ်ကိုလည်း KIA ကဖမ်းမိခဲ့ပါတယ်ကဲလည်းနဲ့တည်းရမနေဦးတော့ဟိုမှာဟုတ်ပါဘူး။ဒါမှဒီသားမှာစစ်ကောင်စီကခလာရ29 BGF 133 နဲ့133တရင်တွေပြည်သူစစ်တွေပဲကျန်ရှိပါတော့တယ်တဲ့။ဘိုင်မူဘိုင်မူချအနေကဲဒါတော့ပန်ပေါ်မှာရှိတဲ့133နှစ်တရင်ကို KIA ကတိုက်ခိုက်သိမ်းပိုက်နိုင်တဲ့အနေထားလေးပဲဖြစ်ပါတယ်နော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်ကြည့်ရမှာကတော့ရခိုင်ကိုပို့ခံရတဲ့ AR တိုင်းမဟုတ်ပင်အခြေဆိုင်အမှတ်29ချီလင်းတရင်ကစစ်ကောင်စီတပ်ရဲ့အရာရှိအဆင့်တွေအပါအဝင်နဲ့အယောက်30ကျော်ဟာအဆက်အသွယ်မရဘဲပျောက်ဆုံးနေတယ်လို့စစ်ကောင်စီနဲ့နှိဆက်သူတွေစီကသိရတယ်ဆိုတဲ့သတင်းလေးကိုကျွန်တော်နောက်ထပ်ကြည့်လိုက်အောင်နော် AR တိုင်းမဟုတ်ပင်အခြေဆိုင်အမှတ်29ချီလင်းတရင်ကစစ်ကောင်စီတပ်ရဲ့အရာရှိအဆင့်တွေအပါအဝင်အယောက်30ကျော်ဟာအဆက်အသွယ်မရဘဲပျောက်ဆုံးနေတယ်လို့စစ်ကောင်စီတပ်နဲ့နှိဆက်သူတွေစီကနေသိရပါဗျာAR တိုင်းမဦးပင်အခြေဆိုင်အမှတ်29ချီလင်းတရင်ကစစ်ကောင်စီတပ်ရဲ့တပ်အရာရှိတွေအပါအဝင်စစ်သားအယောက်30ကိုစစ်ကောင်းဆောင်ရဲ့အမိန့်နဲ့တိုက်ပွဲပြင်းထန်ရာရခိုင်ပြည်နယ်ကိုပြီးခဲ့တဲ့ဇူလိုင်လ15ရက်မှာစစ်စင်တာဝန်နဲ့ပို့ခဲ့တာလို့သိရပါဗျ။အပုတ်ခံရသူတွေဘယ်ကိုရောက်နေပြီးဘလို့အခြေအနေဖြစ်နေတယ်လဲဆိုတာမသိရဘဲတာဝန်ရှိသူတွေကချိတ်ဆက်စုံစမ်းနေတယ်လို့မဦးပင်အမှတ်29တပ်နဲ့နှီးဆက်သူတယောက်ကပြောပါဗျ။မဦးပင်အမှတ်29ချီလင်းတရင်ကနေရခိုင်ပြည်နယ်အပုတ်ခံရပြီးအဆက်အသွယ်များဖြစ်နေတဲ့စစ်သားတွေထဲမှာဘုံမှုစစ်အပါအဝင်အိမ်ဆောင်တဲ့စစ်သားတွေအများဆုံးပါဝင်တယ်လို့ဆိုပါတယ်။အဆက်အသွယ်ပြည့်နေတဲ့အထက်မှာတစ်လအတွင်းနှစ်ကြိမ်တိုက်ပွဲထွက်ရတဲ့စစ်သားတွေလည်းပါဝင်ပြီးစစ်သားတွေအနေနဲ့စိတ်သက်အတော်ကျနေကြပြီလို့တပ်မိသားစုဝင်အနေနဲ့နှီးဆက်သူတယောက်ကပြောပါတယ်။ချိန်ရလို့နော်။ဒီကစက်တင်ဘာလ10ရက်ကလည်းဖြာပုံမြို့အခြေစိုက်ခလာရ68တပ်ကစစ်သားတွေဟာရခိုင်မင်းရဲ့ကိုအပုတ်ခံရပြီးဘုံမှုအဆင့်ရှိသူအပါအဝင်10ယောက်ထက်မနည်းတေဆုံခဲ့ပါရဲ့ရှင်။က
ဲကြားတဲ့အတိုင်းပဲပေါ့နော်အဲ့တော့ဒီအယောက်30ရတော့တေးကြပါရဲ့နော်မွေးငါဖြစ်ရင်မဖြစ်ရင်တော့မျိုးစားဖြစ်တာဖြစ်ပါတော့နော်အခုကျွန်တော်ကြည့်ရမှာတော့ဘောဟင်းရပါတော့သူတို့ရဲ့စစ်ခွေးတွေအတွက်သူကရိတ်ခါစုနေတယ်ဆိုတော့အကြောင်းကြွားနေတာပေါ့နော်အဲ့တော့ကိုစီလို့ဖတ်မှာတော့ဒီတော်လိုက်တစ်ခွေးအတွက်ပြည်သူလူထုကသူ့အနေနဲ့သူလာလူကြတဲ့ဟာတွေပေါ့နော်အဲ့တော့လည်းချိန်ထိုးပြီးတော့ပေါ့နော်ဘောမှဒီဘောဟင်းကိုဖဲ့ထားတာလေကျွန်တော်တစ်ချက်ကြည့်ကြအောင်နော်တော်တက်မိသားစုတွေကဟိုတက်နေနေရာမှာရှိတယ်ဘာလို့အားကျွန်တော်ကလူဖို့အတွက်ကျွန်တော်လုပ်နေတာဟိုတရင်အရာတော့ကျွန်တော်လည်းနည်းနည်းခဏလေးဟိုပါဖြစ်မယ်ပေါ့နော်အဲ့မှာနောက်ပြီးဟောစတန်ဒတ်အာမီကြီးကစတန်ဒတ်အာမီကြီးကလူတာအဲ့ရိတ်ခါအဲ့လောက်ပဲလားဟုတ်လားမင်းတို့စတန်ဒတ်အာမီမှာကွာမင်းတို့ခရိုနီတွေခရိုပြားတွေခရိုမွဲတွေရှိတာဟမ်စံအိတ်30လောက်ပို့လားဟုတ်လားကြည့်တော့ပြောဘာဘာတွေဘာဘာတွေစပြောပြတော့ဘာဘာတွေဟိုဒီမှာပေါ့နော်ဒါဒါလည်းဆိုင်နေပဲ35ရက်35ရက်ဒါကဆရာတော်ဘုရားတယောက်ချင်းဟောပေးခဲ့တာချင်းဟောကျန်းကျင်သေးတယ်ပြူခဲ့တာเนาะဒါမြေပဲဆန်မြေပဲဆန်နေအဆရာတော်ဘုရားနောက်တော့ဟိုလောလူသေးတယ်ဆန်နဲ့ဆန်နဲ့တိတ်လူသွားသေးတယ်ပတ်ဆန်နှစ်သိန်းလူသွားတယ်အဲ့တော့ပစိုးရည်စိုးတွေအစ်စ်တွေเนาะမဝေ့ရသေးဘူးမအစ်စ်ကြီးလားပစိုးအစ်စ်ကြီးပေါ့နော်ဟာတချို့ဆိုရင်တချို့ပစိုးရကြရင်အဲ့လိုမျိုးဟိုလူလည်းလူရှင်တွေကတက်တော့သားတွေပေါ့မှာတော်တော်စည်တနာပါရရကဲဟိုဒါမဲ့သူတို့ကလည်းရှေ့မထွက်လာတာပဲရှိတယ်เนาะလူလည်းလူရှင်တွေကတက်တော့သားတွေပေါ့မှာတော်တော်စည်တနာကဲမြင်တိုင်းပေါ့နော်ဇော်ဘွေးကအဲ့လိုမျိုးကြွားနေတာပေါ့နော်အဲ့တော့ကိုစီကဘယ်လိုမျိုးပြန်ဖဲ့ထားလဲဆိုတော့ကျွန်တော်တစ်ချက်တော့နောက်ကြည့်အောင်နော်မင်းပြောခွေပြောပြီးလာခဲ့လိုက်တယ်လာကြည့်မနေတဲ့လာခဲ့ငါပြမယ်လာခဲ့လာလာခဲ့လာငါပြမယ်လာခဲ့လာလာမကြည့်ဟုတ်မတွေ့အခုရှာကြည့်လာလာငါပြမယ်လာခဲ့လာတဲ့နော်ပြည်သူလူထုကလူထားတာရယ်နော်လာလာလာပြမယ်လာလာမင်းလာဒီနောက်လာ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 ပြမယ်လာမကြည့်မကြည့်နာမြင်နေရမကြည့်နဲ့ကဲဘောင်းစာ35ရေးလောက်နေဆိုကြွားနေတာပေါ့နော်မကြည့်မကြည့်တမကြည့်စမမနော်မင်းတို့စစ်တပ်ထဲမှာဒါမျိုးတွေမြင်ဘူးလားဟမ်မြင်ဘူးလားမင်းမမအထက်ကိုကြည့်ရမကြည့်စတမကြည့်စမစမ်းနေမစမ်းနေစမ်းနေတမနော်ဟိုအဲ့လေး30 20 30လောက်ကိုလာမပြောနဲ့တမငါတစ်တာတွေတမငါတစ်တာတွေမကြည့်မကြည့်မကြည့်งั้นติดได้มั้ยจ๊ะโอ้โหดีตะหลานอ๋อเลยบู้เตียป่าเลยแล้วบู้เตียป่าเลยเนาะจ่างอู้มั้ยมามามาดิเบิ่งมาอุ๊ยซ้าดิเฮ้ยมาเนาะอุ๊ยซ้าให้ตื้อล่ะเจอได้นายงานโกซ้าปุ๊ดได้สแตนดาร์ดอาร์มี่โกเผ่ไปเนาะดูได้ดูดิปิ๊ซี้เนี่ยเนาะไอ้สแตนดาร์ดอาร์มี่โกตอหลั่นณีได้ตอหลั่นยีบักโกหลู่ได้ปิ๊ซี้ฉันน่ะตะอู้เบ้สิดีเลยเนาะไทม์มางาหลุดๆทอดปุ๊ดิอายายที่ဟုတ်တယ်ဘာကြောင့်မြင်အောင်ပြတာတိတာမင်းတို့ဒီအမြင်မှန်လာမလားဆိုတော့ညှော်လင့်ချက်နဲ့ပြတာအမှန်တိုင်းပြောရရင်เนาะเนาะအဲ့တော့မင်းတို့မှကြည့်လိုက်အခုဒီမြေပဲဆန်လေးလက်เนาะတပီနှစ်ပီလောက်ခန်းကျင်ဒီလေးသုံးနှစ်ဆုပ်လောက်ဒါလေးကိုမင်းတို့တန်ဖိုးထားနေရမင်းတို့ဘုံကဘလောက်ငတ်နေလဲဆိုတာအဲ့ဒါမျက်မြင်ပဲဟုတ်တယ်ထိုင်းမှာလာလှုပ်တဲ့တူဒီခရိုနီတယောက်မှမပေါ့အားလုံးကတုလို့ကိုလို့ခြေကလက်စားတွေဟုတ်တယ်ဒါပေမဲ့ရိတ်ခါလူတဲ့ဟာအခုမင်းတို့မြင်တဲ့အတိုင်းပဲဘာဖြစ်လို့အဲ့ဒါတွေအားလုံးကပတ်စံနဲ့ပေးဝယ်လို့မရအောင်နော်မမဒီဘုံကြီးတစ်ဘုံဆိုရင်ဖာကြီးတစ်ဖာဆိုရင်နှစ်ဖာကို2000ကျော်တယ်နော်650ကိုတတိယဆိုတော့တွက်ကြည့်လိုက်မြန်မာငွေနဲ့တွက်မယ်ဆိုသိန်းပေါင်းဘယ်လောက်ပိုးတော့ဒီရိတ်ခါအဲ့ဒါတွေအားလုံးကပတ်စံပေးဝယ်လို့မရဘူးအဲ့တော့ပတ်စံရှိလို့သွားဝယ်မယ်ဆိုလေအေးမမတက်ပါဆုံးတက်ပါပဲရဒါပေမဲ့အခုရိတ်ခါဒီရင်ထဲကမေတ္တာစေတနာနဲ့ကုညီထောက်ပံ့ထားတဲ့ရိတ်ခါတန်ဖိုးဖြတ်လို့မရဘူးအဲ့လိုတန်ဖိုးဖြတ်လို့မရတဲ့ပစ္စည်းမင်းတို့စစ်ကောင်စီဘက်မှာရှိလားနော်အခုဒီမှာကြည့်လိုက်မင်းမဆန်လေး35အရနော်ပစိုးလေးတစ်ထည်တစ်ထည်နဲ့အိုးဒါလေးပြောနေတနာပါလေကွာဝိုင်းလူကြပါလို့နော်ကဲမကီပေးနေပါလေကြီးညာနေကြတယ်နော်တက်မတော်ချစ်တယ်တက်မတော်ချစ်တယ်လို့ဩနေတဲ့မျိုးချစ်ဒီမဖတာလေဟုတ်လား
နည်းနည်းပါပါမှာဇော်ဘုံးဟောင်းကိုနည်းနည်းလူလိုက်ကြပါဦးလို့သူ့မှာတနာပါတယ်သူ့မှာတုံ့ရှိတုံ့ရှိနေရတဲ့ဟာလေးပြောလို့သူ့မှာထွက်ထွားရတာဟမ်တော်တော်စေတနာရှိတယ်တဲ့သိလားအခုပြတဲ့ရိတ်ခါဘူတော်ကတခုပဲရှိသေးတယ်ငါမှနောက်ထပ်နှစ်နေရာရှိသေးတယ်နော်စဉ်းစားကြည့်အဲ့ဒါဘာကြောင့်လဲပြည်သူကလက်မခံတော့ဘူးမင်းတို့စစ်တပ်ကိုဟုတ်တယ်ပြည်သူလုံးဝလက်မခံတော့ဘူးပြည်သူမှရှိတဲ့လူတွေဒီပြောဆိုပိုင်ခွင့်မရှိလို့တကယ်လားကွာသူတို့ရှင်ပြီးတော့ပြောလို့ရခြင်းဆိုရင်မင်းတို့စစ်တပ်တာမင်းတို့စစ်ဘုံချုပ်တွေရှင်ပြီးတော့ပြည်သူခေါင်းဆောင်တွေနဲ့ရှင်ပြီးတော့မဲရွေးခံရတာဖလားတယောက်သလုံးထားမယ်ကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါနော်အဲ့တော့ဟုတ်ပါနော်ပြည်သူလူထုကတော်လိုင်းတစ်ဖွဲ့အတွက်လှူရဲပစ္စည်းရတာပုံများပါနော်ဘောဟင်းကလာရှော့မှာရှိတဲ့စစ်ကောင်စီတပ်သားတွေကိုပေါ့နော်ဒီအချုပ်ခန်းထဲမှာပေါ့နော်စောင်းနေမပေးဘူးဆေးနေမပေးဘူးဆိုပြီးတော့အော်နေတာပေါ့နော်အဲ့ဒီဟာကိုဖိထားဖြစ်ပါနော်အဲ့တော့သူ့ဗီဒီယိုဒီချန်နယ်တော့ကြည့်လိုက်ဘလို့အသိဉာဏ်မဲ့တဲ့လူစားမျိုးတွေဘလို့တကို့တဲ့နွားတွေဖြစ်နေလဲဆိုတာဟောဒီမှာမင်းတို့လော်ဘီအခြေစားဆိုတဲ့စောက်ဖို့ဟင်းရဲ့အာဘော်ကိုမင်းတို့သေချာနားထောင်ပေါ်ပါလိမ့်နော်အဲ့ဒီကောင်ပါတီပြောသွားလေနော်အဲ့ဒီကောင်ကမင်းတို့ထက်ကိုပိုသိတယ်နော်တက်ထဲမှာဒီအခုအကြံဖက်စစ်တက်ထဲမှာဘယ်ကောင်ကသခိုးလဲသူ့ကိုနိုင်ဟောသခိုးတော့ဟုတ်တယ်ကိုနိုင်ဟောသခိုးအဲ့တော့ဘယ်ကောင်တွေကဘလို့သခိုးအကြီးစားတွေလဲဆိုတာအဲ့ဒါမင်းတို့အခုလက်ရှိเนาะမင်းတို့ဖိတ်အားကိုးနေရဲ့เนาะလော်ဘီအကြီးစားဘောမရဲ့စကားအာဘောကိုမင်းတို့သိချာနားထောင်ဟုတ်ပြီလားငါဖွင့်ပြမယ်เนาะမင်းတို့โอเคကဲလာပြီသိချာနားထောင်เนาะအချိန်နောက်တိုင်းစစ်နယ်လမ်းတို့တစ်ခုကြီးလုံးကိုရလျာမရှိအောင်နော်တမတော်ရဲ့ဂုံသိက္ခာရောတမတော်သားရဲ့ဂုံသိက္ခာရောတမတော်သားတွေကိုအာကိုယုံကြည်တဲ့လူတွေရဲ့ဂုံသိက္ခာတွေပါကြာစင်းသွားခဲ့တာနော်တခုတော့ရှိတယ်ဘာလို့တေယောကလဲဘာလို့တာသမီးတွေခုဦးနေဝင်ရဲ့မြည်တမတော်ဂုံသိက္ခာရောတမတော်ထောက်ခံအားပေးနေတဲ့ဂုံသိက္ခာမင်းတို့တမတော်ဟာဘာကုံသိက္ခာရှိလို့လဲကွာ။အောင်ကြည့်ဘူးတဲ့။စောင်းရသည်အေးမခံနိုင်တော့ဘူးတဲ့။ထောင်သားတွေပဲကြံခဲ့တဲ့အဝတ်တွေစောင်းလွဲပဲရှိတယ်။ဈေးကမ်းမာတဲ့ဘာဖြစ်ဖြစ်တဲ့ပုံမှန်ရှိသည့်ဈေးလေးလို့သာပေးနိုင်တယ်တဲ့။ဘာယောဂါလာလာဘာမီတွန်အကြိုက်ခဲပြောက်ဈေးစီဖြစ်ဒါပဲပေးနိုင်တယ်တဲ့။အခုဆိုရင် A1 ငါတဲ့ညီမတို့ကိုလာတွေ့တိုင်းမှာတဲ့။တရင်ပါပို့ဖို့ရှိလေမေးညီမတို့ကသူ့ကိုအားကိုးတကြီးနေတဲ့အမျိုးသားတွေဘယ်တော်များနော်ကဲပေးပါလေလို့ပြောတဲ့အချိန်မှာပြန်မပြောပဲနဲ့ဖရာတရားလာများများလုပ်ပါလေနော်အေးဟုတ်ပြီအောင်မင်းထောင်ကြနေပါလေဆိုမှပဲမင်းကိုဟိုတယ်လိုမျိုးထားရမလားဟိုချမ်းတဲ့အချိန်ဆိုအနွေဓာတ်လွတ်တဲ့အနွေဓာတ်ပေးတဲ့စက်တွေနဲ့ဟုတ်လားပူတဲ့အချိန်ဆိုအေးအကွန်လေးတွေနဲ့မင်းတို့ဟိုတယ်လိုမျိုးထားရပါလားဟဲ့ရဆောက်ယူဟာအခုမေးပြီနော်စကားတွေကသူမေးသွားပြီလိပ်စာနဲ့နာမည်နဲ့အတိအကျနဲ့ယာတူကအစအတိအကျပြောတာမှန်နဲ့မေးရမှာအဲ့ဒီအချိန်မှာဟုတ်တယ်သူတို့ယောက်ျားလေးကိုဘယ်ချိန်ကဲထုတ်ပေးမလဲဆိုတာမေးရမှာဗာလဲဖျားတရားလာများများလုံးပြီးတော့ကွာလေကဲအသာကောင်းလေအခုမိရတဲ့စစ်လုံးစစ်လုံးပန်းနေဟုတ်လားလက်လက်ချာအလင်းဝင်လာတဲ့လူတွေငါတို့ကပါလေအဲကောင်တွေလာပါလာပါတရားလာထိုင်ပါဆိုပြောဟမ်ဟမ်မင်းတို့ပတိစိတ်ပါမင်းတို့ဟိုတရားဝိပဿနာအားထုတ်ပါဆိုပြောငါတို့ကခေါ်သားလိုက်ခင်ဗျာမင်းတို့ထင်နေကြလို့လားညဘောမလေးအခုမင်းတို့မိသားရဲ့စစ်သုံးပန်းတွေကိုမင်းတို့အဘောက်တွက်ခဲ့ခိုင်းတော့နော်စကားကိုတွဲတာတိလားတောင်းယူမှုတောင်းဝန်ခံမှုမရှိဘူးမင်းတို့အဲ့ဒါကိုလာပြီးတော့စစ်တပ်ဆိုတော့ဂုံသိက္ခာတရားနဲ့မင်းတို့ကစောက်စကားနဲ့ထည့်ပြောနေတယ်ဟုတ်တယ်ပြောတဲ့ပါစားဖာတယ်မှစပလာတော့တံမိုးမရှိရကောင်ကြီးရှင်းလားငါပြောတာဟမ်မင်းတို့ထောင်ကြနေပါလေဆိုမှပဲလူတရားထောင်ကြနေမင်းတို့နေမပြီးကထောင်တော့ဒီတို့အင်းစိတ်ထောင်လို့ဟလာသူနေလဲလိုက်လဲလဲထောင်လို့ပြေးလို့လားကဲဒါကတော့နော်ဒီဘောပေါက်
ဘောဟင်းကိုစော်ထားတဲ့ဗီဒီယိုဖြစ်ပါတယ်နော်ဘောမဘောဟင်းကတော့သူတို့ရဲ့စစ်သားတွေဒီမှာချုပ်ထဲမှာစောင့်မရလို့ပါညာပြောနေတာပေါ့နော်အဲဒါဆိုရင်တော့ကျွန်တော်တို့ဒီတော်လိုင်းအဖွဲ့ရလူတွေပေါ့နော်နိုင်ငံရေးနဲ့ပတ်သက်ပြီးတော့ဖမ်းဆီးခံရလူတွေဆိုရင်ဘယ်လောက်ထိအခြေအနေဆိုးလဲဆိုအားလုံးလက်သိပြီးသားဖြစ်တယ်နော်အာနီးစဆုံပြောမယ်ဆိုဒေါက်တာဇော်ပြမောင်ဆိုရင်နော်ယောဂရှိရှိတာတည်တည်နဲ့ဆေးမကုပြေးပဲနေပေါ့နော်နောက်ပြီးဆိုမှတော့အသက်ဆုံးရှုံးရတာဖြစ်သွားတယ်ဆိုတာတွေ့ရပါတော့နော်ဒါမျိုးဟာတွေအများကြီးလဲရှိအောင်မှာဖြစ်ပါတယ်နော်တော်တော်သူတို့ဘက်ကရက်ဆက်တာကြောင့်သူတို့ထဲမှာပြောနော်ဟုတ်ပြီကျွန်တော်နောက်ဆုံးကြည့်ရမှာတော့ဒကောင်စင်းကောက်တာနဲ့ပတ်သက်ပြီးတော့ဗောနော်စစ်ကောင်စီဘက်ကဒီအော်တိုဘာလာဆိုင်းနေတိလို့ပြောပြီးမှာထပ်ပြီးတော့တတန်းတိုးသွားတယ်ဗောနော်ရက်တိုးသွားတဲ့အပြင်တခြားဘလို့သတင်းတွေရှိလဲဆိုတော့ပြောထားတယ်ရုပ်ဝရှမ်းနဲ့ပြီးတော့တခြားလောက်ကြည့်ကြအောင်နော်ထပ်မှန်ပြီးတော့ပြောထားတာကဝိလံခေါ်ပြတဲ့နေရာတွေကိုဒကောင်စင်းကောက်ယူမဲ့ရက်ဒကောင်စင်းကောက်ယူဖို့ကိုထပ်ပြီးတော့ရက်တွေထပ်ပြီးတော့တိုးမြင့်ထားပါတယ်လို့လည်းဆိုပါတယ်ဗျဟုတ်ကဲ့ပါဝိလံခေါ်ပြတဲ့နေရာတွေဆိုတာဘယ်နေရာလဲဗျကျွန်တော်တို့မတိသေးလို့ပါဟုတ်ပြီဘာဖြစ်ပါ14ရက်အတွင်းမှာကျွန်တော်တို့90ရံငန်းတို့ပြီးမြောက်သွားတဲ့သံကောင်းစေးကောက်ယူရေးအဖွဲ့စူပါမန်အဖွဲ့လားစပိုက်ဒါမန်အဖွဲ့လားမသိဘူးဗျပါဝင်ရတွေကတော့ဒါတေချာတော့ဖြစ်နိုင်တယ်ဗျဟုတ်ပြီအဲ့ဒီလိုမျိုးရပ်ပေါင်းဒါ14ရက်အတွင်းကောက်ယူသွားတဲ့သံကောင်းစင်းတွေအထဲမှာကျွန်တော်တို့မြို့တစ်မြို့လုံးမပါသွားဘူးဆိုတော့ကျွန်တော်ပြည်သူတွေရဲ့အတန်ကလည်းထက်ဆင်ပြီးတော့ကြားနေရပါတယ်အဲ့ဒီလိုပဲခြားတော့မြို့တီးတီးမှလည်းပဲကျွန်တော်တို့မြို့ကိုတကောင်းစင်းကောက်ယူမှုမလုပ်နိုင်တဲ့အကြောင်းတွေကိုလည်းကျွန်တော်တို့ဒါလှမ်းပြီးတော့သတင်းပေးပို့ထားတာရှိပါတယ်ဗျနောက်တစ်ထူးခြားစမ်းကြည့်တဲ့အကြောင်းအရာတစ်ခုရှိပါသေးတယ်ကျွန်တော်နိုင်ငံတွင်းထဲမှာအကြမ်းဖက်စစ်ခွေးမိတ်ဆာဂျပုစစ်ရှုံးတိုင်းမြို့တွေကိုတမျိုးတမျိုးပေးလိုက်ရတိုင်းသူကဟိုသွားလိုက်ဒီသွားလိုက်ဟိုမှာအတန်ကောင်းဟစ်လိုက်ဒီမှာအတန်ကောင်းဟစ်လိုက်ဖြစ်နေတာကိုသူ့ရဲ့ lobby တွေကသူ့ကိုပဲအပြစ်ဖို့ပြီးတော့ဝိုင်းဆဲနေတာဒီအပိုင်းတွင်အရန်ကိုစူညံပေါ်လို့ရိုက်နေပါဟုတ်တယ်အချိန်နဲ့တပြိုင်နက်တည်းမှာပဲဒီလူကာဝယ်ရေးတပ်ဖွဲ့ဝင်တွေနဲ့ကာဝယ်ရေးဝင်ကြီးဦးရင်မိုးကပင်လဲဘူးမြော့တက်ခိုက်သိမ့်ပိုက်ပြီးတဲ့မြို့ကိုလှဲ့ပတ်စစ်ဆေးပြီးတော့လက်လက်ခဲရန်တွေကိုစိတ်ပြင်းနှပြကြည့်နေတဲ့ရုပ်တံဗီဒီယိုဖိုင်တွေကိုလည်းကျွန်တော်ရဲ့မိဘတွေကြည့်ရှုပြီးမဲ့လို့ကျွန်တော်ထင်မှတ်မိပါတယ်ဗျာမကြည့်ရသေးတဲ့မိဘတွေအနေနဲ့ကျွန်တော်ရဲ့ Telegram မှာဝင်အောင်ကြည့်ရှုပေးပါခေါင်းဆောင်မင်းအောင်လှိုင်ကဟိုအော်ဒီအော်နဲ့ဗျမ်းမလာဖြစ်နေတဲ့အချိန်မှာကျွန်တော်ပင်လယ်ဘူးမှာတက်ခတ်သိမ့်ပိုက်စင်ကရရှိထားတဲ့ဘိမ်းမြူဒုတ်တွေပြီးတော့ကျွန်တော်တို့ဘိမ်းမြူခွက်တွေကိုကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေကျွန်တော်စုပေါင်းပြီးတော့မီးရှို့လိုက်တဲ့ပွဲကြီးပါကျွန်တော်တို့ထုတ်ပြန်လိုက်တဲ့အချိန်မှာတော့အချို့သောသူတွေရည်ထုမနာဖြစ်သွားတယ်လို့လည်းကျွန်တော်တို့သတင်းတွေရရှိထားပါတယ်ဟုတ်ကဲ့ပါကျွန်တော်ရင်မိပါတယ်ကျွန်တော်နိုင်ငံအတွင်းမှာရှိတဲ့လူငယ်တွေကိုနှီးမျိုးစုံနဲ့ဖျက်ဆီးနေခဲ့တာလည်းကြားခဲ့ပါပြီဒါကိုကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့လုံးလုံးမှလက်မခံသလိုမျိုးအခုလိုမျိုးကျွန်တော်တို့မီးရှို့ဖျက်ဆီးမှုတွေကိုအပါအဝင်ချပြခဲ့ခြင်းဖြစ်ပါတယ်ဗျကဲဒါတော့ရုပ်ရှင်လေးဗီဒီယိုဖြစ်ပါနော်အဲ့တော့ပင်လယ်ဘူးပြုတ်သေးတိုက်ပွဲမှာတော့လက်နက်တွေဖြင့်ဒီဘိန်းယူတွေကိုသူတို့ဆက်ပြခွက်တွေမှာထည့်ပြီးမှတင်ထားတဲ့ဟာတွေပေါ့နော်အများကြီးဖမ်းမိခဲ့တာဖြစ်ပါနော်အဲ့ဒီဟာကိုအခုမီးရှို့ဖျက်ဆီးလိုက်ပြီဆိုတဲ့အကြောင်းကိုတင်ပြထားဖြစ်ပါနော်ဟုတ်ကဲ့ဒီမနက်ပိုင်းအတွက်သတင်းလေးကတော့ဒီလောက်ပါနော်စာအဆုံးကြည့်ပေးသူရောက်စတဲ့2ပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျေးမှခြင်းနဲ့ပြည့်စုံပြီးတဲ့ဒီနေ့မှာလူသမ्या ဆောင်သမ्या အရာအားလုံးအောင်မြင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ